အားလုံးဝင်မင်္ဂလာပါခင်ဗျာ Fighter Zone ကနေပြန်လဲကြိုဆိုပါရီဒီနေ့မှာတော့ Solo Wing အပေါ်တဲပြောလိုက်တဲ့တပေးဆိုတဲ့အကြောင်းနဲ့ပွဲရသွားတဲ့ Joshua Ban ဆိုတဲ့အကြောင်းတွေကိုတင်ဆက်ပေးသွားမှာပါ Solo Wing အပေါ်တဲပြောလိုက်တဲ့နပေးမကြခင်ထိုးထက်တော့မဲ့ Solo Wing နဲ့နပေးတွေရဲ့ပွဲတွေဟာ Time Break တက်တွေအကြောင်းမှာတော့တော်တော်လေးကိုရွရွတဲတဲဖြစ်နေပါရီအကြောင်းကတော့ Tamani လို့တင်စားထားတဲ့ Soji ကိုသူတို့ရဲ့အကောင်းဆုံး Fighter တွေကတယောက်ဖြစ်တဲ့နပေးနဲ့ရင်ဆိုင်သွားရမှာပေါ့ပါဒီအတွက်နဗေးကဆိုလင်းပေါ်သူ့ရဲ့အမြင်ကိုအခုလိုပြောလာပါရီဆိုလင်းကလည်းဖိုက်တာကောင်တယောက်ပါပဲအရန်ကိုတန်ပါတဲ့သူပါသူတို့ခဲ့တဲ့ပွဲတိုင်းမှာပြိုင်ဘက်တွေကသူ့တက်တားတဲ့သူတွေကြီးပဲလို့မြင်ခဲ့ကြတာပါလူတိုင်းကသူ့ပြိုင်ဘက်တွေကပဲနိုင်မင်းလို့ခံမဲ့ခဲ့ကြပေမဲ့သူကကြီးပဲအမောက်တွေစော်ပြသွားပါရီအဲ့ဒီထဲမှာကျွန်တော်ရဲ့လေ့ကျင့်မော်ကြီးဖေဗီယိုရောင်ပါရီဗျာစိတ်ထဲမှာဖေဗီယိုပဲအနိုင်ရမယ်လို့ခံမဲ့ခဲ့တဲ့တိုင်အောင်ဖြစ်မလာခဲ့ပါဘူးဖွန်ဆူရီနဲ့ပွဲတော့ကလည်းဒီတိုင်းပါပဲကျွန်တော်ကဖွန်ဆူရီပဲနိုင်မယ်ထင်တာပါအမောက်တောင်တိုက်ခတ်လိုက်ရပါရီပေါ်စလူရင်ကထိုးခဲ့တဲ့ဂျပန်ကောင်ဆိုရင်လည်းအရက်ရှိတဲ့ပြင်လူကောင်တော့ပို့ထွားတည်တာပါဒါပေမဲ့သူကအလဲထိုးပြပြန်သွားတာပါပဲအဲဒီတော့ဆိုလင်းကိုဂျိုဘီခံမှန်းတာလို့မရပါဘူးစက်တင်ဘာ29ရက်နေ့မှာဘလူတွေဖြစ်လာမလဲစောင့်ကြည့်ကြမယ်လို့ပြောကြခဲ့တာဖြစ်ပါရည်နဘေးဟာအရက်ချောက်ပြီးနှလမအထီးမြင်တယ်လို့ဆိုကြည့်ဘက်ကလည်းအတန်များကြီးငယ်ပါရည်ဒါပေမဲ့နဘေးရဲ့အားနေချက်ဖြစ်တဲ့အောက်ပိုင်းကိုတော့ကောင်းကောင်းပြိုနိုင်မယ်ဆိုရင်ဆိုကြည့်တယောက်နိုင်ပွဲရဖို့မခက်ခဲပါဘူးဘရိတ်တရောဒီဘဲပေါ်ဘလူထင်ကြလဲဗျဘွဲရသွားတဲ့ဂျော့ရှူအဘန်ဆယ်မလာဆယ်လျာနီမှာကျင်းပမဲ့ UFC 306ပြိုင်ပွဲမှာဂျော့ရှူအဘန်နဲ့အကာချာရက်စ်တို့ကစားကြပါမယ်။ဂျော့ရှူအဘန်ကိုယ်တိုင်ကအတီးပြူထားတဲ့သတင်းဖြစ်တဲ့အတွက်ဒရေးဆိုင်ကအတီးလို့သတ်မှတ်နိုင်ပါ रे ။ကျွန်တော်ကတရေတို့မှာသတင်းတွေမြင်လို့ဝါသနာရထရင်မိပါ रे ။အကာချာရက်စ်အကြောင်းတွေကိုဆိုလယ်နဲ့လွယ်စာရေးသူတွေကပရိသတ်ကြိုင်အောင်ရေးကြပါလိမ့်မယ်။အားနည်းချက်အားသာချက်တွေကိုဗီဒီယိုလုပ်ပြီးတင်လိုက်မယ်။နောက်ရက်မှာတက်လာလိမ့်မယ်။ကျွန်တော်ပြောတာမယုံရင်သတိထားပြီးစောင့်ကြည့်ကြပါ။အကာချာရက်ကအသက်28နှစ်ရှိပြီးအရာ5ပြီး9လမှရှိပါ रे ။ဒီစားပွားမှာ7ပွဲနိုင်ပြီး5ပွဲရှုံးထားပါတယ် UFC 306ပြိုင်ပွဲမှာအားလုံးထိကြတဲ့အတိုင်းရှောင်းဝမလီနဲ့တဗာလီရှီဘီတို့ကကောင်းပွဲထိုးရပါမယ်အခုဇလန်ကခက်ရှုပ်ရှုပ်ကြီးမူလာတုံးကကေဗင်ပရိုဂျာနဲ့အဒါချယ်ရက်တို့ကိုတည်ထားခဲ့တာပါရှုံးပွဲဆက်နေတဲ့ဆရာသမားကေဗင်ပရိုဂျာစ်ကနှုတ်ထွက်သွားလို့ဂျိုရှူအဘန်နဲ့အကာချယ်ရက်စ်တွေ့ဆိုင်ဖြစ်လာတာပါတကယ်တမ်းပြောရရင်ဂျိုရှူအဘန်က14ရက်အလိုမှလူသားဝင်ကစားရပါပဲဘယ်လောက်ထိလုံးပြနိုင်မလဲစောင့်ကြည့်ကြပါဒီ review လေးကိုအဆုံးထိကြည့်ပေးခဲ့လို့ကျေးဇူးတင်ပါတယ်နေ့တိုင်းဒီလို video တွေကို Fighter Zone မှာတင်ဆက်ပေးနေပါပြီအားလုံးကျေးဇူးပါ